Dai, dai. မမိကတော့ငုံချတာကလေတိုက်ပွဲဖြစ်နေတာအဲ့ဖြစ်နေတာမမိကတော့ဟွာလောက်မှာနေ့လေတနာရောက်ကထတာအင်းကပလင်းမျိုးရဲ့စကံမျိုးမျိုးစကံဒီရဲစကံမှာ၃လုံးချရတယ်ဖြူရုံမှာ၃လုံးချရတယ်အဲ့ဒီအဲမှာတော့သူကခွေးတွေနေနေရလို့ပြောတယ်အဲ့ကြီးလောင်သွားတဲ့ဟာတဲမှာလေစကံအဲ့သူ့ရဲ့ရုံရုံမီးလောင်တယ်ပြန်စက်ရုံလို့ခေါ်တာပေါ့အဲ့ဖြူရုံဝင်နေရအဲ့ခွေးအဲ့စစ်တက်တွေတုံးနေကားပေါ့စကားတကြီးမီးလောင်တယ်အဲ့ဒါနဲ့အဲ့မီးလောင်တဲ့အချိန်မှာအဲ့ရုံထဲမှာအခွေးတွေရှိတယ်လေကြားတယ်ပေါ့အဲ့မဲ့ဘလောက်ကျသွားပြီဘလောက်ရှိတယ်ဆိုတာကျွန်တော်လည်းအဲ့ပလဲကမနေ့ကလှုပ်လိုက်တဲ့ဟာကိုတော့နောက်တစ်ပတ်ကျွန်တော်မရသေးဘူးကြာမှာကျွန်တော်အဲဗရီ6လုံးပဲရှိတဲ့အချိန်ကဗရီက6လုံးပဲရှိတော့အဲ6ခါပေါ့6ခါပြန်ပြီးတော့စက္ကန့်မှာ3ခါဖြူရုံမှာ3ခါအဲ့လိုမျိုးချခဲ့ရတာဗျာမမရနေပါဘူးကျော်လုံးကိုကျော်လုံးကိုကျော်လုံးဘာပါလို့ဘာလို့ဗျာ